မင်္ဂလာပါခင်ဗျာကျွန်တော်ကဒီနေ့သင်ခန်းစာလေးမှာဆိုရင် Adobe PageMaker Software ထဲမှာ Auto Flow ကိုအသုံးပြုပြီးတော့မှစာစီစာရေးပြုလုပ်တဲ့နည်းလမ်းလေးကိုကျွန်တော်ဒီသင်ခန်းစာလေးမှာသင်ပြပေးသွားမှာဖြစ်ပါတယ်။ဒါကြောင့်ကျွန်တော်တို့ Adobe PageMaker Software လေးဖွင့်လိုက်ပါမယ်။ Software လေးဖွင့်လာပြီဆိုရင်တော့ကျွန်တော်တို့ကအခုမှစပြီးတော့စာရေးရေးမှာဖြစ်တဲ့အတွက်စာရွက်လေးတွေကျွန်တော်တို့ခေါ်ပေးရပါမယ်။ File နဲ့နေပြီးတော့နေယူဒါမှမဟုတ်ကျွန်တော်တို့ Keyboard Shortcut နဲ့control နဲ့ enter နဲ့နှိပ်ပြီးတော့မှစာရွက်လေးတွေတက်ပြီးတော့ခေါ်လို့ရပါတယ်။အဲ့တော့ဒီရဲ့ဟာလေးတွေကတော့ကျွန်တော်တို့အလုံးရနေလောက်ပါပြီနော်။အဲ့တော့ page size ဆိုတဲ့နေရာမှာ A4 စာရွက်လေးကိုရွေးလိုက်မယ်။အထောင်လိုက်လေးကိုရွေးမှာဖြစ်တဲ့အတွက်တော့ယူပါတယ်။ double size ကိုအမှန်ချင်းဖြုတ်တယ်။စာရွက်ကိုကျွန်တော်တို့ကိုယ်အသုံးပြုသလောက်စာရွက်လေးခေါ်ပါနော်။အဲ့တော့ကိုယ်က size ရဲ့လုံးမှာကိုစာရွက်ဘယ်နှရွက်ခေါ်ချင်တာလဲ။ကိုယ်ခေါ်ချင်တဲ့စာရွက်အရေအတွက်ကို number of page ဆိုတဲ့နေရာလေးမှာရိုက်ထည့်ပြီးတော့ခေါ်လို့ရပါတယ်။ဒီတော့ကျွန်တော်ကတော့ဒီမှာကစာရွက်6ရွက်လောက်ပဲခေါ်လိုက်ပါမယ်။ပြီးရင်တော့ margin တွေကိုကျွန်တော်တို့ 0.5c လောက်ပဲပတ်ပတ်လည်ထားလိုက်ပါမယ်။ 0.5c ပဲထားခဲ့လိုက်ပါတယ်။ပြီးရင်တော့ okay နဲ့လိုက်ပါ။ okay နဲ့ပြီးတော့ရင်တော့ကျွန်တော်တို့ဒီမှာစာရွက်ကို maximize လောက်ပြီးတော့မှမြင်ကွင်းလေးချဲ့လိုက်ပါမယ်။ဟောဒီမှာသူကဘေး margin လေးကပြန်ပြီးတော့ပြောင်းနေတယ်နော်။အဲ့တော့ file နဲ့ကနေပြီးတော့ document setup ထဲကိုပြန်ဝင်ဒီမှာကျွန်တော်တို့0ဖြစ်နေတယ်0.5ထားမယ်။okay လေးနဲ့ဒါဆိုကျွန်တော်တို့ရသွားပြီเนาะအဲ့တော့အခုလောလောဆယ်ကျွန်တော်တို့ဒီမှာစာရွက်လေး6ရွက်ခေါ်ထားပါဗျာအဲ့တော့ဒီရစာရွက်6ရွက်ထဲမှာကျွန်တော်တို့ကစာရိုက်စာရဲ့လုံမှာကို auto flow ကိုအသုံးပြုပြီးတော့မှစာရိုက်စာရဲ့ပြုလုပ်မှာဖြစ်ပါတယ်အဓိကကတော့ကျွန်တော်တို့ပုံမှန်စာရိုက်တာနဲ့ auto flow ကိုအသုံးပြုပြီးတော့စာရိုက်တာရဲ့ကျွန်တော်တို့အသာချက်အားနည်းချက်လေးတွေကိုကျွန်တော်အဓိကပြောပြခြင်းလို့ဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ရှေ့မှာစာရိုက်စာရဲ့ဒီပြုလုပ်ခဲ့တဲ့စာရိုက်ရေးခဲ့တဲ့ကစာရွေးရေးတော့မဲ့အခါမှာဆိုရင်ကျွန်တော်တို့ TO ယူတယ်ပြီးရင်ကာဆာလေးချဒါမှမဟုတ်ကျွန်တော်တို့တက်ပရင်လေးတွေချချပြီးတော့မှကျွန်တော်တို့စာလေးတွေရေးသွားတာဖြစ်ပါတယ်အဲ့တော့ဒီမှာပေါ့နော်ကျွန်တော်တို့ဒီမှာစာလေးတွေရေးတယ်စာလေးတွေရေးတယ်ပေါ့နော်အဲ့တော့အခုဒီမှာကျွန်တော်တို့စာရွေးကိုတက်ပရင်လေးချချပြီးတော့မှရေးတယ်အဲ့တော့ကျွန်တော် Microsoft Word ထဲမှာနမူနာစာပိုင်းလေးတွေခေါ်ပြီးတော့နမူနာစာပိုင်း၄ဘိုင်းလောက်ခေါ်မယ်အဲ့တော့ဒီရစာလေးကို control a slash o b copy လေးလုပ်လိုက်ပြီပေါ့နော်ဒီမှာကကျွန်တော်ကနမူနာပြပေးတာဖြစ်တဲ့အတွက်ပါအဲ့တော့ Microsoft Word နဲ့နမူနာစာပိုင်းလေးတွေခေါ်ပြီးတော့ copy လုပ်ခဲ့လိုက်တယ်စာရေးဖို့အတွက်ကျွန်တော်တို့ကဒီမှာ TO ယူတယ် tab frame လေးချလိုက်အဲ့တော့ tab frame လေးဒီကနေပြီးတော့ dt ချလိုက်တယ် control v နဲ့ကျွန်တော်တို့ပေးချလိုက်တယ်ဆိုရင်ဒီမှာကျွန်တော်တို့ကစာလေးရိုက်ပြီးသွားပြီပြီးရင်နောက်ထပ်ဒီအောက်မှာကျွန်တော်တို့စာလေးတွေထပ်ရိုက်ချင်တယ်ဆိုရင်လည်း tab frame လေးချပြီးတော့မှနောက်ထပ်စာပိုင်းတစ်ပိုက်တက်ခေါ်တယ်ဒီလိုပဲကျွန်တော်တို့ကနောက်စာမျက်နှာတစ်မျက်နှာမှာလည်းဒီလိုပဲတက်ဖရင်လေးတစ်ခုချ control v နဲ့ပေးချအဲ့တော့နောက်စာရွက်လေးမှာလည်းကျွန်တော်တို့ကဒီလိုပဲတက်ဖရင်လေးချကျွန်တော်တို့ပေးချပေါ့နော်ဒီလိုမျိုးပုံစံနဲ့ကျွန်တော်တို့ကစာလေးတွေကျွန်တော်တို့ရေးခဲ့တာအဲ့တော့ရေးတဲ့အခါမှာကျွန်တော်တို့ကပုံမှန်အတိုင်းအခုကတက်ဖရင်လေးတွေချချပြီးတော့စာရေးတာဖြစ်တဲ့အတွက်ကျွန်တော်တို့စာရွက်6ရွက်လုံးမှာရှိတဲ့စာရွေးအလုံးကိုတပြိုင်တည်းဆလောက်အောင်ပေးခြင်းတဲ့အခါမျိုးမှာဆိုရင်ကျွန်တော်တို့ပေးလို့မရတဲ့ပြဿနာတွေကြုံတွေ့ရတယ်။အခုဒီမှာဆိုရင်ကျွန်တော်တို့ကတက်ဖရင်လေးတွေခွဲခွဲပြီးတော့မှရေးခဲ့တာဖြစ်တဲ့အတွက်ဒီစာရွေးအားလုံးကိုတပြိုင်တည်းဆလက်ပေးခြင်းနဲ့ဆိုရင် control a နှိပ်လိုက်လို့ဆိုရင်သူကတက်ဖရင်တစ်ခုတည်းကိုပဲတက်ဖရင်တစ်ခုတည်းမှာရှိနေတဲ့စာသားလေးတွေကိုပဲသူကဆလက်ပေးနိုင်တယ်။နောက်မှရှိတဲ့တက်ဖရင်လေးအားလုံးကိုသူကဆလက်မပေးနိုင်တော့ဘူး။နောက်မှရှိတဲ့စာရွက်တွေမှာရေးထားခဲ့တဲ့စာတွေကိုလည်းသူကဆလက်အောင်ပေးလို့မရတော့ဘူး။ဒါကြောင့်ကျွန်တော်တို့ကစာရွေးရတဲ့အခါမှာနောက်စာမျက်နှာတွေမှာရေးထားခဲ့တဲ့စာရွေးအလုံးကိုပါဆက်လက်အောင်ပေးခြင်းတဲ့အခါမျိုးမှာဆိုရင်ကျွန်တော်တို့အခုလိုမျိုးတက်ပရင်လေးတွေချချပြီးတော့မှကျွန်တော်တို့စာရွေးကိုရေးလို့မရတော့ဘူးအဲ့တော့ဘယ်လိုမျိုးရေးပေးရလဲဆိုရင်ကျွန်တော်တို့ page maker မှာ auto flow ကိုအသုံးပြုပြီးတော့မှစာရွေးစီခဲ့ပေးမှကျွန်တော်တို့အလုံးကိုတစ်ပြိုင်တည်းဆက်လက်ပေးလို့ရသွားမှာဖြစ်ပါတယ်ဒါကြောင့်ကျွန်တော်တို့က auto flow အသုံးပြုတဲ့နည်းလမ်းလေးကိုအဓိကပြောပြပေးမှာဖြစ်ပါတယ်အဲ့တော့ဒီမှာလက်ရှိရေးထားခဲ့တဲ့စာပိုင်းလေးတွေကိုကျွန်တော်ပြန်ပြီးတော့မှဖြတ်လိုက်ပါတော့မယ်ဒီမှာဖြတ်လိုက်မယ်ဖြတ်လိုက်ဖြတ်ပြီးသွားပြီဆိုရင်ကျွန်တော်တို့ကအရင်ဆုံးကိုစိုင်းစိုင်းလုံးမဲ့စာရင်းရေးမယ်ပေါ့နော်အဲ့တော့ကျွန်တော်ကတော့ဒီမှာကစာရင်းရေးပြပေးနေရင်အချိန်တွေရဲကြာနေမှာဆိုတဲ့အတွက်စာလေးတွေကိုမရေးတော့ဘဲနဲ့ကျွန်တော် Microsoft Word ထဲမှာပဲနမူနာစာပိုင်းလေးတွေကျွန်တော်တို့ခေါ်ပြီးတော့မှ copy လေးကူးပြီးထည့်ပြီးတော့မှအသုံးပြုပြမယ်ပေါ့နော်တကယ်လို့မိတ်ဆွေတို့ကတော့လိုက်ပြီးတော့လေ့ကျင့်တဲ့အခါမှာအကူအစာအုပ်လေးတွေရေးရတော့မယ်စာအုပ်ဒီမှာစာစီစာရေးပြုလုပ်ရတော့မယ်ဆိုရင်ကိုရေးစရာရှိတဲ့စာလေးတွေကို Adobe PageMaker ထဲမှာကျွန်တော်တို့ရေးထည့်ပေးလိုက်ရုံပါပဲအဲ့တော့ညီမလေးညီမချင်းလေးထိုးပါမယ် IND run လို့ရိုက်မယ်ဝင်လေးစာမယ်ဒါကတော့ကျွန်တော်တို့ Microsoft Word ထဲမှာနမူနာစာပိုင်းတွေခေါ်တာလေးပါကျွန်တော်တို့စာပိုင်းအပိုင်း20လောက်ခေါ်လိုက်ပါမယ်
ကွင်းလေးပြန်ပိတ်အန်တာလေးခေါက်လဲလို့ဆိုရင်ဒီမှာနမူနာစာပိုင်းအပိုက်20ထွက်လာပါလိမ့်မယ်အဲ့တော့ဒီကောင်နေအားလုံးကို control A နဲ့ select all ပေး control C copy လေးလောက်ကူးခဲ့လိုက်ပါမယ်ပြီးရ Adobe PageMaker ထဲမှာကျွန်တော်တို့က TOU ရဲ့ဒီမှာကျွန်တော်တို့ tab frame တွေခွဲစရာမလိုတော့ဘူး cursor လေးချလိုက်ပါမယ်ပြီးရတော့ control V နဲ့ပေးချလိုက်ပါ control V နဲ့ပေးချလိုက်လို့ဆိုရင်သူ့လိုလိုကျွန်တော်တို့တရွတ်ပြီးတရွတ်ဝင်သွားမှာဖြစ်ပါတယ်အခုလောလောဆယ်ဒီမှာကျွန်တော်တို့စာမျက်နှာ1လေးမှာပိတ်ချလိုက်တယ်စာပိုင်းအပိုက်20လုံးကိုစာမျက်နှာဒီတညက်နာထဲမှာမဆက်တဲ့အတွက်ကျွန်တော်တို့ဒီမှာ pointer tool လေးကိုယူပါမယ် control အပေါင်းနဲ့မြင်ကွင်းလေးချက်လိုက်ပါမယ်ပြီးရင်တော့စာရွက်ရဲ့အောက်လေးကိုကျွန်တော်တို့သွားကြည့်လိုက်တဲ့အခါမှာဆိုရင်သူ့ကို click ထောက်ကြည့်လိုက်ရင်ဒီမှာအနေရောင်အကြောင်းလေးကျွန်တော်တို့ပေါ်နေတာဖြစ်ပါတယ်ဒီကောင်လေးရဲ့အဓိပ္ပာယ်ကကျွန်တော်တို့နောက်စာမျက်ဒီစာရွက်မှာမဆက်တော့ဘူးနောက်တညက်နာကိုထပ်ပြီးတော့ကူးမှလားဆိုတော့အဲပုံသဏ္ဍာန်မျိုးလေးဖြစ်ပါတယ်အဲ့တော့ဒီရက်စာရွက်မှာကျွန်တော်တို့မဆက်တဲ့အတွက်မဆက်နေတဲ့စာတွေအားလုံးကိုနံပါတ်1စာမျက်နှာ2စာမျက်နှာမှာသူ့လိုလိုကျွန်တော်တို့ရောက်ပေါ်အောင် auto flow ကိုအသုံးပြုပေးရတာဖြစ်ပါတယ်ဒါကြောင့် auto flow သုံးချင်တဲ့ဆိုရင်တော့ toolbar က pointer tool လေးကိုယူပါမယ်ပြီးရင်ကျွန်တော်တို့ဒီမှာစာလေးရဲ့ဒီအောက်မှာရှိနေတဲ့ဒီကောင်လေးကို click တစ်ချက်နှိပ်ပေးရပါမယ်အခုလောလောဆယ်မနှိပ်ခင်မှာကျွန်တော်တို့ auto flow ဆိုတာလေးကိုသွားပြီးတော့အမှန်ချင်လေးထည့်ထားပေးရပါမယ်ဒါလေးကိုထည့်ဖို့ရအတွက်ကတော့လေယောင်းမီနူရဲ့နေပြီးတော့မှဒီမှာ auto flow ဆိုတာလေးရှိပါတယ်ဒီမှာကျွန်တော်တို့အမှန်ချင်လေးပြုတ်နေတယ်သူ့ကို click တစ်ချက်နှိပ်ပေးထားပါနှိပ်လိုက်တယ်ဆိုရင်တော့ကျွန်တော်တို့ဒီမှာအမှန်ချင်လေးဝင်သွားပါလိမ့်မယ်အခုလိုမျိုးကျွန်တော်တို့ auto flow မှာအမှန်ချင်လေးဝင်သွားပြီဆိုရင်တော့ကျွန်တော်တို့ဒီမှာနံပါတ်1စာရွက်ရဲ့အောက်မှာမဆက်နေတဲ့စာရီအလုံးမှာဒီမှာနေရောင်အကြောင်းလေးပေါ်နေတယ်အဲ့ဒီအနေရောင်အမှတ်လေးပေါ်မှာမောက်ရက်လက် click နဲ့ click တစ်ချက်နှိပ်ပေးလိုက်ပါမယ်ကလစ်နဲ့လိုက်တာနဲ့ကျွန်တော်တို့မြင်တွေ့ရလားမသိဘူးအခုဒီမှာဆိုရင်ကျွန်တော်တို့ mouse pointer လေးကအခုလိုမျိုးပုံစံလေးကျွန်တော်တို့ပြောင်းသွားမှာဖြစ်ပါတယ်ဒီလိုမျိုးလေးပြောင်းသွားပြီဆိုမှနံပါတ်1စာရွက်လေးမှာလာပြီးတော့မှဒီမှာကျွန်တော်တို့အစလေးမှာ mouse ရဲ့ left click နဲ့ click တစ်ချက်နှိပ်ပေးလိုက်ပါနှိပ်လိုက်တာနဲ့တပြိုင်တည်းပထမစာရွက်မှာမဆက်နေတဲ့စာရီအလုံးကိုဒုတိယစာရွက်မှာသူကတစ်ဆက်တည်းပဲတစ်ခါတည်းတန်းပြီးတော့မှပေးချပေးသွားမှာဖြစ်ပါတယ်။ဒါကြောင့်ကိုကစာရီရေးတဲ့အခါမှာဆိုရင်ဒီမှာကျွန်တော်တို့နောက်ထပ်စာလေးတွေဆက်ပြီးတော့မှကျွန်တော်တို့ရေးမယ်ပေါ့နော်။အဲ့တော့ control V နဲ့ပဲထပ်ပြီးတော့ပေးချလိုက်မယ်။ control V နဲ့ထပ်ပြီးတော့ပေးချလိုက်တဲ့အခါမှာ control အပေါင်းမြင်ကွင်းလေးချက်ကြည့်လိုက်တယ်။ဒီမှာဆိုရင်လည်းကျွန်တော်တို့နံပါတ်1စာရွက်မှာမဆက်တော့ဘူး။ဒါဆိုရင်နံပါတ်3စာရွက်လေးကို auto ရောက်သွားအောင်အစွမ်းတော့ကလိုပဲကျွန်တော်တို့ auto flow လေးအသုံးပြုပေးရမယ်။pointer tool လေးကိုယူပါတယ် click တစ်ချက်နှိပ်လိုက်ဒီမှာကျွန်တော်တို့စာရွက်ရဲ့ margin လေးမှာပိုနေတယ်ဆိုရင်အခုလိုမျိုးလေးကျွန်တော်တို့ညားလေးကိုနည်းနည်းလေးဆွဲပြီးတော့မှခြုံလိုက်လို့ရပါတယ်ခြုံပြီးသွားပြီဆိုရင်တော့ဒီမှာ click လေးတစ်ချက်နှိပ်လိုက်ဟမ်ဒီလိုပုံစံလေးပေါ်လာပြီဆိုရင်တော့နံပါတ်3စာရွက်လေးတွေကိုပြန်သွားပြီးတော့မှပထမမှာ click လေးတစ်ချက်နှိပ်ပေးလိုက်ပါဒါဆိုရင်တော့ဒီမှာသူ့လိုလိုကျွန်တော်တို့ရရှိသွားမှာဖြစ်ပါတယ်ဒါဆိုနောက်ထပ်ဒီမှာစာလေးထပ်ပြီးတော့ရိုက်မယ် control V နဲ့ပဲပေးချလိုက်ပါမယ်ဒါဆိုရင်ဒီစာရွက်လေးမှာလည်းကျွန်တော်တို့ကပို့သွားမယ်ပေါ့နော်အဲ့တော့ပို့သွားတဲ့အပိုင်းလေးတွေကို auto flow လေးနဲ့ပဲ click လေးတစ်ချက်နှိပ်ပေးလိုက်မယ်နံပါတ်5စာရွက်လေးမှာကျွန်တော်တို့ဒီမှာ click တစ်ချက်နှိပ်လိုက်ဒါဆိုရင်ကျွန်တော်တို့ရသွားပြီပေါ့နော်အဲ့တော့စာမျက်အခုလောလောဆယ်ကျွန်တော်တို့စာရိုက်စာရိုက်တွေလုပ်ခဲ့တယ်စာရိုက် copy ကူးပြီးတော့ထည့်ခဲ့လိုက်တယ်စာမျက်နှာ1ကနေပြီးတော့5အထိကျွန်တော်တို့စာရိုက်အပြည့်အဝရေးခဲ့လိုက်တယ်ပေါ့နော်ဒါဆိုရင်ဒီရက်နံပါတ်1စာရွက်ကနေပြီးတော့နံပါတ်5စာရွက်အထိရိုက်ထားခဲ့တဲ့စာရိုက်အားလုံးကိုတပြိုင်တည်းဆက်လက်ပေးခြင်းလဲဆိုရင်ကျွန်တော်တို့ရတယ်ဖောင့်ဆိုင်တွေအားလုံးတပြိုင်တည်းကြီးခြင်းလဲဆိုရင်လည်းကျွန်တော်တို့ရသွားပြီအဲ့တော့ TOU လိုက်မယ်ကာဆာလေးချ control A နဲ့ select all ပေးလိုက်ဒါဆိုရင်ကျွန်တော်တို့ဒီရဲ့ control A နဲ့ select all ပေးလိုက်တာကပထမစာရွက်မှာရှိတဲ့စာရီအားလုံးကိုပဲ select ပေးသွားတာမျိုးမဟုတ်တော့ဘဲနဲ့ကျွန်တော်တို့နံပါတ်1 3 4 5နံပါတ်5စာရွက်ထိကျွန်တော်တို့ရိုက်ထားခဲ့တဲ့စာရီအားလုံးကိုသူကတပြိုင်တည်းဆက်လက်ပေးသွားမှာဖြစ်ပါတယ်ဒီလိုမျိုးကျွန်တော်တို့စာလေးတွေအားလုံးကိုတပြိုင်တည်းဆက်လက်ပေးခြင်းတဲ့အခါမျိုးမှာဆိုရင်ကျွန်တော်တို့ဒီရဲ့ auto flow ကိုအသုံးပြုပြီးတော့မှစာရီရေးသွားမှာဖြစ်ပါတယ်အဲ့တော့ဒီမှာဆိုရင်ကျွန်တော်တို့စာရီအားလုံးကို control ရနဲ့ဆက်လက် off ပေးလိုက်တယ်ဖောင့် site တွေကြီးခြင်းနဲ့ဖောင့်ပုံစံတွေပြောင်းခြင်းနဲ့ဆိုရင်ကျွန်တော်တို့ဒီမှာတစ်ခါတည်းပြောင်းလို့ရသွားမယ်ပေါ့နော်အဲ့တော့ဒီမှာဖောင့် site ပြောင်းမယ် control ရရှေ့ရ greater than ရတစ်ချက်စင်းစီနှိပ်ပြီးတော့မှဖောင့် site ကိုကျွန်တော်တို့နည်းနည်းလေးကြီးလိုက်မှာဖြစ်ပါတယ်ပထမတစ်ရွက်မှာကြီးလိုက်တာနဲ့တပြိုင်တည်းရှေ့မှာကျွန်တော်တို့စာရီအလုံးကို control နဲ့ select all ပေးထားခဲ့တာဖြစ်တဲ့အတွက်စာရီအလုံးကိုသူကတပြိုင်တည်း select all ပေးတော့မှာဖြစ်ပါတယ်အဲတော့စာချောင်းလေးတွေတစ်ချောင်းနဲ့တစ်ချောင်းအကွာဝေးလေးတွေပြင်ချင်တယ်ဆိုရင်လည်းဒီမှာကျွန်တော်တို့ပြင်လိုက်လို့ရတယ်
16 လောက်ထားလိုက်မယ်အန်တာလေးခေါက်လိုက်မယ်ဒါဆိုစာချုပ်တစ်ချောင်းနဲ့တစ်ချောင်းကွာဝေးလဲနည်းနည်းလေးခြားသွားပြီဖြစ်ပါတယ်အဲ့တော့ဒီမှာကျွန်တော်တို့ဖောင်းဆိုင်တွေလည်းကြီးခဲ့လိုက်တယ်စလုံးတွေလည်းခြားခဲ့လိုက်တာဖြစ်တဲ့အတွက် number 5 စာရွက်လေးမှာလည်းကျွန်တော်တို့အောက်မှာတစ်ချက်ကြီးလိုက်လို့ဆိုရင်သူကပိုနေတာလေးတွေ့ရတယ်ဒါကြောင့်ကျွန်တော်တို့က pointer 2 လေးကိုယူပြီးတော့မှာကလေးလေးတစ်ချက်နေလိုက်မယ် နောက်ထပ် number 6 စာရွက်လေးမှာကျွန်တော်တို့ပြန်ပြီးတော့မှအခုလိုမျိုးလေးခြားလိုက်ပါမယ်။ဒါဆိုရင်တော့ပုံနေတဲ့စာရွက်အားလုံးဟာနောက်စာမျက်နှာမှာသူ့အလိုလိုကျွန်တော်တို့ရရှိသွားမှာဖြစ်ပါတယ်။ဒါကတော့ကျွန်တော်တို့ Adobe PaintMaker software ထဲမှာ auto flow ကိုအသုံးပြုပြီးတော့မှစာရိုက်စာရိုက်ပြုလုပ်တဲ့နည်းလမ်းလေးဖြစ်ပါတယ်။ကိုကကိုယ့်ရဲ့လုပ်ငန်းထဲမှာစာရွက်ရေးရမယ်။ဒါမှမဟုတ်စာအုပ်တွေထုတ်ရမယ်ပေါ့နော်။အဲ့တော့ကိုထုတ်မဲ့စာအုပ်တွေထဲမှာစာရွက်အားလုံးကိုတစ်ပြိုင်တည်း စာရွက်တွေအားလုံးထဲမှာရေးထားခဲ့တဲ့စာရွက်အားလုံးကိုတစ်ပြိုင်တည်းဆက်လက်ပေးခြင်းနဲ့အခါမျိုးလေးတွေရှိရဆိုရင်တော့ဒီရဲ့ auto flow ကိုအသုံးပြုပြီးတော့မှစာရိုက်စာရိုက်ပြုလုပ်ခဲ့မှာပဲကျွန်တော်တို့အဆင်ပြေမှာဖြစ်ပါတယ်။ရှေ့မှာသင်ခဲ့တဲ့လိုမျိုးကျွန်တော်တို့ tab frame လေးတွေခွဲခြားပြီးတော့မှစာလေးတွေရေးရဆိုရင်တော့သူကဒီရဲ့ tab frame တစ်ခုချင်းစီအတိုင်းလိုက်ပြီးတော့မှဖောင့်ဆိုက်တွေပြောင်းပေးရမယ်။ဖောင့်စလုံးဒီဇိုင်းတွေကျွန်တော်တို့ပြောင်းပေးမှရပါလိမ့်မယ်။ဒါဆိုကျွန်တော်တို့ဒီရဲ့ပေးမိတ်ကာထဲမှာ tab flow ကိုအသုံးပြုတဲ့နီလန်လေးကိုကျွန်တော်တို့နားလည်လောက်မယ်လို့ထင်ပါတယ်။ဒါလေးကိုကိုယ်ကိုယ်တိုင်လက်တွေ့လိုက်ပြီးတော့မှလေ့ကျင့်ချင်ပေးပါ။အကဲရွေးကိုယ်ကိုယ်တိုင်လေ့ကျင့်ချင်တဲ့အခါမှာမရတဲ့နေရာလေးတွေရှိတယ်။ကျွန်တော်သင်ပေးတာနားမလည်လိုက်တဲ့နေရာလေးတွေရှိတယ်ဆိုရင်လည်းကျွန်တော်ပြန်ပြီးတော့မေးမြန်းပေးလို့ရပါတယ်။အကဲရွေးကိုယ်ကိုယ်တိုင်လေ့ကျင့်ပြီးသွားပြီ။ကိုယ်လက်အမ
TO1 ဒီ 10 ဆိုပြီးတော့ရေးခဲ့ပေးပါအောင်ခင်ဗျာအခုဒါဆိုရင်တော့ကျွန်တော်ဒီသင်ခန်းစာလေးကိုဒီမှာပဲရှင်းထားလိုက်ပါမယ်အားလုံးအဆင်ပြေကြပါစေခင်ဗျာ